ရနာရှင်တက်ချီဆုံးသက်တော်လည်ရေးမှာအားလုံးပါဝင်နိုင်အောင်ရွင်ကြတွေပါဝင်နိုင်အောင်ကျွန်တော်တို့လက်တွဲဆောင်ရွက်မှသာရွင်ကြကတွေကလည်းလွတ်မြောက်မယ်မြန်မာပြည်သူပြည်သားတွေကလည်းလွတ်မြောက်မှာပေါ့နော်ရွင်ကြတွေမလွတ်မြောက်ရင်မြန်မာပြည်သူတွေကလည်းမလွတ်မြောက်ဘူးအာဏာသိမ်းစစ်တပ်ဟာမောခါဆိုင်ကလုန်းမုန်တိုင်းကိုအကြောင်းပြပြီးမပြည့်ပြတ်သေးတဲ့လူမျိုးတုံးတပ်ဖြတ်မှုတွေကိုဆက်ပြီးကျူးလွန်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဝန်ကြီးဌာနအကြံပေးဦးအောင်ကျော်မိုးကပြောလိုက်ပါတယ်။အမိုးဖွင့်အချင်းတောင်ထဲမှာပိတ်လောင်ခံထားရတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုလုံလောက်တဲ့သတိပေးမှုတွေ၊နေရာရွှေ့ပြောင်းပေးမှုတွေမလုပ်ခဲ့တာနိုင်ငံတကာအဖွဲ့အစည်းတွေကိုတားမြစ်ပိတ်ပင်ထားတာတွေဟာလူမျိုးတုံးတပ်ဖြတ်မှုပဲလို့သူကစွပ်စွဲလိုက်ပါတယ်။ຫນွေဦးတော်လန်ရေးနဲ့ဆေးရနာရှင်စနစ်အဆုံးသက်ရေးတိုက်ပွဲမှာဗမာပြည်ဆေးရနာရှင်စနစ်အောက်ကလွတ်မြောက်ပြီးဒီမိုကရေစီစနစ်ထွန်းကားမှသာလျှင်ရိုဟင်ဂျာပြည်သူတွေလည်းလူအခွင့်အရေးနိုင်ငံသားအခွင့်အရေးတွေရရှိမယ်လို့သူကဆိုပါတယ်။မောခါဆိုင်ကလုန်းမုန်တိုင်းတန်ကြောင့်ရိုဟင်ဂျာဒုက္ခသည်တွေသေဆုံးရတဲ့အခြေအနေနိုင်ငံတကာအကူအညီတွေအချိန်မီမရောက်ရှိခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးလူအခွင့်အရေးဝန်ကြီးဌာနအကြံပေးဦးအောင်ကျော်မိုးကိုမြန်မာနိုင်ငံသတင်းဌာနကတွေ့ဆုံမေးမြန်းထားပါတယ်။ဒီရွန်ဂျာဒေတာတွေပေါ့နော် NGO တွေနော်အဖွဲ့အစည်းတွေဝင်ဖို့ခက်ခဲတယ်လို့သိရတယ်လေခက်ခဲတယ်လို့သိရ UNHCR လည်းခုနေ့ကသူတို့စစ်ချောင်းနေမှာထုတ်ပြန်ထားတယ်သူတို့ဝင်ခွင့်ရဖို့အတွက်စူးစမ်းနေတော့မှာစသဖြင့်ပေါ့နော်ဒီတော့ UN တို့အဖွဲ့အစည်းကတော့မှဝင်ခွင့်မရဘူးကူညီခွင့်မရဘူးဆိုတော့ဘာတွေခက်ခဲနေကြတာလဲကျွန်တော်တို့နည်းနည်းအကိုတို့သိတဲ့လောက်လေးရှင်းပြပါလားခင်ဗျာစစ်တွေမြို့မှာဆိုလို့ရှိရင်ဒါဒုက္ခတွေတသိန်းလေးသောင်းကျော်ရှိတယ်ပေါ့ကျွန်တော်တို့ဒီ UN ရဲ့စည်ရင်စရာကိုကိုကပြီးပြောမယ်ဆိုလို့ရှိရင်အဲ့လူတွေကဒီ2012ကစပြီးတော့ဒီနေ့ဒီချိန်အထိအဲတော်တော်များများကဒီနိုင်ငံတကာလူသားချင်းစာနာထောက်ထားမှုအကူအညီကိုမိခူပြီးရှင်သန်နေရတဲ့လူတွေဖြစ်တယ်အဲ့တော့ဟိုတကယ်လို့သူတို့အဲ့လိုသူတို့အတွက်ဟိုတူလောင်ထားတဲ့ရိတ်ခါတွေပါတွေညာတွေသူတို့မှမရှိဘူးသူတို့လာစဉ်လာပြီးမြဟာကိုသူတို့ကရရင်နောက်ရက်သူတို့တက်ရှင်နိုင်မယ်ဒီဇီဝလူအချက်အဲကိုဖြည့်ဆည်းပြီးဖြည့်ဆည်းနိုင်မှာအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ဒီငါပေးဒီဒီဒီကျွန်တော်အစာဟာရချူတွေမှုတွေကျမရေးဆောင်ချော်မှုလက်လက်မိကမရှိတာတွေပါတွေကရှိတယ်အဲခြုံငုံပြီးပြောမယ်ဆိုလို့ရှိရင်တော့ဒီလိုအခြေအနေမျိုးမှာအာဒီလူတွေကိုအကူအညီမရစေခြင်းအချိန်မီအကူအညီမရစေခြင်းလို့ပဲကျွန်တော်တို့ကကန့်သက်တာလို့ပဲယူဆရမှာပေါ့အဲ့တော့သဘောဝဘယ်နေပဲဖြစ်ဖြစ်လူတွေရဲ့ပျော်ကားကြောင့်ဖြစ်တဲ့ဒီဒီပฏิပက္ခတစုံတရာမှာပဲဖြစ်ဖြစ်ဒီထိခိုက်နေတဲ့သူတွေကိုအကူအညီပေးတဲ့နေရာမှာအကန့်သက်တွေအမြဲတမ်းလူလူကဒီဟိုဟာတွေကကြုံတွေ့ရတယ်ဗောနော်ဒီကိုင်ကြီးကစပေးတဲ့အဖွဲ့တွေကကြုံတွေ့ရတယ်ဒါပေမဲ့ဒီမှာတစ်ခုကျွန်တော်တို့ကဟိုဟာလုပ်ဖို့လူတွေကအကွန်ကြီးရယူလက်ခံပိုင်ခွင့်နဲ့အကွန်ကြီးပေးပိုင်ခွင့်ဒီဒီလိုအခြေအနေမှာဒါလူခွင့်ကြီးဖြစ်တယ်အဲ့ဒီအတွက်နိုင်ငံတကာနိုင်ငံကဒီကျွန်တော်တို့နိုင်ငံတကာဒီလူသားချင်းစာနာထောက်ထားမှုဥပဒေနိုင်ငံတကာလူခွင့်ကြီးဥပဒေရှုထောင့်ကပဲကြီးကြီးဗောနော်ဒါတွေဒီဒီဟိုကလုံနေတဲ့ဒီနေမြေဒေသကိုထိန်းချုပ်ထားတဲ့ရပ်ဖက်ဖွဲ့ဒီအစုဖွဲ့တွေပေါ့အစုတွေပေါ့နော်ဒါသူတို့တွေကဒါကို facilitate လုပ်ဖို့လိုတယ်ဒါဒီသူတို့ပုခုံးပေါ်မှာရှိတဲ့တာဝန်ဘာလို့လဲဆိုတော့ဒီနိုင်ငံတကာဖွဲ့စည်းတွေကုလသမဂ္ဂဖွဲ့စည်းတွေကတကယ်တမ်းအဲ့ဒီနေမြေဒေသကိုစိုးမိုးရှိတယ်လို့ထိန်းချုပ်ထားတဲ့လူတွေလုံရမဲ့အလုပ်ကိုသူတို့ကပြည်သူ့ဝန်ဆောင်မှုသူတို့ကပေးရမှာလေမပေးနိုင်တဲ့အနေအထားရှိလို့တခြားလူတွေကဝင်ပြီးကျင်ပဖွဲ့စည်းတွေကလုပ်ပေးရတာဟုတ်ကဲ့ဒီလိုဖြည့်ဆည်းထားတဲ့ဒီ Ranger စခန်းတွေဒုက္ခသည်စခန်းတွေကိုပြန်လဲကူညီဖို့အတွက်เนาะဘယ်လောက်ထိအချိန်ယူရမလဲပြီးတော့ဒီလူတွေကစာဝတ်နေရေးအခက်အခဲဖြစ်နေတယ်ပြီးတော့နေစရာအိမ်လည်းမရှိတော့ဘူးเนาะမုံတိုင်းတန်ကြောင့်တန်ချက်တွေရတာလည်းအများကြီးရှိတယ်ကူညီကယ်ဆယ်မှုတွေမလာနိုင်လို့ရှိရင်နောက်ထပ်ထပ်တိုးတည်ဆုံးနိုင်တဲ့စီးရင်တွေဘယ်လောက်တောင်ထပ်ထပ်လာနိုင်လဲရခိုင်ပြည်နယ်ရဲ့အခြေအနေကတကယ်တမ်းကတော့တပူပေါ်နေပူဆင်းပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဒါပฏิပက္ခတိုင်းပြီးကာလကြာရှည်ဒီလူမျိုးစုအုပ်စုတစုကိုပြင်မှတ်ထားပြီးတော့ရည်ရည်ရှိရှိအဲကျွန်တော်တို့ဒီလူသားအချင်းမို့ကိုကျူးလွန်တဲ့ဆန့်ကျင်တဲ့ရေစုံမှုတွေဒီနောက်ပြီးတော့လူမျိုးစုတစ်ဖက်မို့တိမြောက်တဲ့ရေစုံမှုတွေကိုဆယ်စုနှစ်ပေါင်းမြောက်များစွာကျူးလွန်လာခဲ့တာကမ္ဘာတည်မြန်မာတည်ဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ကရည်ရှိရည်တူရည်လက်ပုံစံမျိုးနဲ့စဉ်းစားရမှာပေါ့အဲ့ဒီမှာကတော့ကနဦးအခုသူတို့တန်းပြီးတော့သူတို့နေရာကိုငွေနေရာကိုဂွန်တိတ်ကရှိသူတို့ရဲ့စန်တိုင်းလောက်ပြန်သွားဖို့တက်လက်တလောဇီဝလူအချက်မောကအောင်မှနေနိုင်မှုပေါ့နော်အာနောက်ပြီးတော့အာဒီတောက်သုံးရရရှိမှုဒီအဝစာ
စအဒီဒီစာတောက်တွေအချိန်မီရရှိမှုကမတန်ရည်ကြီးလို့ဆိုတော့သဘောပင်တွေတခုကြာရောက်ပြီးသွားပြီဆိုလို့ရှိရင်သူငကူရှိခဲ့တဲ့တိဆောက်ပြီးသားလူတွေမိခုနေရတဲ့အရာအားလုံးကဈေးဆိုင်တွေစသဖြင့်ပေါ့နော်ဒီဒီအကုန်ဘောတိဆောက်နေရတဲ့မိခုနေရတဲ့အရာအားလုံးတွေပါဖြည့်ဆည်းသွားတဲ့ခါကျတော့အာအဲ့ဒီဟာကြောင့်ဖြစ်ပေါ်လာနိုင်တဲ့နောက်ဆက်တွေယောဂာအဒီငပ်ပြီးအာစသဖြင့်ပေါ့ဝင်းရှောယောဂာတို့တခြားသောအမြင်မျိုးပါပဲဒီလိုရှိခဲ့တဲ့ဟာတွေဆိုတော့အခုကနေဘုတ်ပိုက်မှာတော့ကျွန်တော်ဒါမျိုးတွေကိုတားဆီးမကာဝေနိုင်ဘူးဆိုလို့ရှိရင်အာနောက်ဆက်တွေအခုမုံတိုင်းကြောင့်တည်သွားတဲ့ပမာဏထက်ပိုမှုများပြားတဲ့လူတွေတည်သွားနိုင်နေပေါ့အာများသောအားဖြင့် Ranger တွေဆိုလို့ရှိရင်လူမျိုးတွေတက်ဖြတ်မှုရဲ့အငွေတက်ပေါ့နော်အခုတစ်ခေါက်ပဲလူမျိုးတွေတက်ဖြတ်မှုဒါမြောက်တယ်လို့ပြောဒါတောက်လျှောက်ပဲဒီလူတွေကလူမျိုးတွေတက်ဖြတ်မှုထေမှာအကျုံးဝင်တဲ့လူခွင့်ရေးချိုးဖောက်မှုတွေရဇုံးမှုတွေကျူးလွန်ခံရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကြီးကဟိုငကူလုံးလေးလုံးထားရှိတဲ့လုံးနေစေဟာထဲမှာထပ်ပြီးတခုအချိန်နေအဲတခုဖြစ်လာပြီးတော့အဲ့ဒီအပေါ်မှာထက်ဆင့်ကျူးလွန်တဲ့အချိန်နေပုံစံမျိုးဖြစ်သွားတာပေါ့တချို့ကလည်းသုံးသက်ချက်တွေပေါ်ကြတာလေဒီဒီ ranger တွေကိုเนาะဒီဒုက္ခရောက်နေတဲ့ ranger တွေကိုတစားခံလို့သဘောထားပြီးတော့ကောင်းမှာနိုင်ငံတကာနဲ့ဒီစစ်တပ်ကညှိနှိုင်းတာမျိုးတွေเนาะဒါမျိုးတွေလှုပ်လာနိုင်တယ်စသဖြင့်သုံးသက်မှုတွေလည်းရှိတယ်အကိုတို့ဒီ ranger အရေးဆောင်ရွက်သူတွေအနေနဲ့ရောဒီဘောဘယ်လိုမြင်ကြလဲဒါမျိုးအခြေအနေတွေဖြစ်လာနိုင်လားစသဖြင့်ပေါ့လေရက်ကလည်းနည်းနည်း3-4ရက်ရောက်လာပြီဆိုတော့ကောင်းစစ်ကောင်စီရဲ့အနေနဲ့သူ့ရဲ့ဒီ legitimacy ရရှိရဲ့အတွက်ကြာရှုံးနေတဲ့နိုင်ငံတကာတန်ခင်းတမန်ခင်းမှာသူနှီးမျိုးစုံနေတော့သူရမလားဆိုပြီးတော့စူးစမ်းကြည့်တာပေါ့ဒါပေမဲ့ဒလူတစားကံပုံစံမျိုးလှုပ်တဲ့လှုပ်ပြီးတော့ဒီတရားဝင်မှုနိုင်ငံတကာနဲ့ထိတိဆက်ဆံခွင့်ကိုရယူမယ်ဆိုလို့ရှိရင်တော့ဒါအမတန်ရှက်ဖို့ကောင်းတဲ့အရာလို့ကျွန်တော်တို့ကပြောချင်တယ်ပေါ့နော်ဒါတော်တော်ရှက်ဖို့ကောင်းတယ်ဒီအရှက်မရှိတဲ့လူတွေအရှက်တရားဆိုတာဘာလဲမသိတဲ့လူတွေလှုပ်လေလူတွေရဲ့အသက်ကိုစတေးပြီးရယူရတဲ့ဒီတရားဝင်မှုဆိုတာတရားဝင်မှုအဲ့ဒါရဇဝမှုပဲဆိုတဲ့အခါကျတော့အဲ့လိုရဇဝမှုကိုထက်ဆင့်ကျူးလွန်ပြီးတော့ရရှိမဲ့ဟာဒီအဲ့ဒီရဲ့တတ်တူအချိန်တိုင်းတန်ရာတန်ကြီးပြန်ပြေးရမယ်ငကူကလေးကဒီလူတွေကိုအဲ့လိုဒုက္ခရောက်ပြီးတော့အခုလိုချိန်နေမျိုးမှာဖြစ်အောင်ဒါတမင်တကာရည်ရရှိရှိလုပ်ခဲ့တာလေတကယ်လို့အဲ့ဒီလူဟင်ကြတွေဒီသူတို့ရဲ့ခိုင်ခန့်တဲ့ဒီအမိုးကအောက်မှာရှင်တန်ခွင့်ကုန်တက်ခါရှင်တန်ခွင့်ရှိမယ်ဆိုလို့ရှိရင်ဒီနေ့တည်ဆုံးသွားတဲ့လူကြီးပမာဏတက်အများကြီးယော့မယ်ပေါ့နော်အဲ့တော့ဒါဒီအာဒါဒီဟိုဒီတစ်ခုကပဲကျွန်တော်တို့ဟိုတက်တည်ပြနေတယ်ပေါ့နော်အဲဆိုတော့ပြောမယ်ဆိုရင်တော့ခုနကကျွန်တော်ပြောတဲ့ဟိုဟာကိုပဲပြန်ပြီးကျွန်တော်ကူကားခြင်းတယ်ဒါရေရရှိရှိဒီသူတို့ဇက်တိုက်ကျူးလွန်လာခဲ့တဲ့မပြီးသက်သေးတဲ့သူတို့ရဲ့ unfinished business ပေါ့ဗျာအဲဒီအလုပ်တွေကိုအပြီးသက်ဖို့ကြိုးစားရလို့ပဲကျွန်တော်တို့ယူဆရမှာအေးအပြီးမသက်သေးတဲ့ဟိုအလုပ်ဆိုတာဘယ်ဘက်ကအပြီးမသက်သေးလဲစစ်တပ်ဘက်ကလားဆိုတော့ဘလို့အတိတ်ပဲမျိုးလဲသူတို့အရင်တော့ပြောခဲ့တဲ့ဟာဒီကိုကျွန်တော်တို့ကကူကားမယ်ဆိုလို့ရှိရင်တော့ the unfinished business ပေါ့ဗျာဒီလူမျိုးတွန်းတက်ဖြတ်မှုလူသားဖြစ်မှုကိုစန့်ကျင်တဲ့ရဇုံးမှုကမပြီးသေးဘူးအခုတည်းကထိအခိုင်အမာနဲ့မှာ6သိန်းသော ranger တွေကရှိနေသေးတယ်တသန်းလောက်ကိုသူတို့မောင်းထုတ်နိုင်ခဲ့တယ်ဦးသိန်းစင်ဆိုရလက်ထက်တုန်းကသူကိုယ်တိုင်ဒီကုလသမဂ္ဂအာဒီအဖွဲ့အစည်းတွေကနေတာဝန်ယူပြီးတော့ဒီလူတွေကိုခေါ်သွားပေးပါဆိုပြီးတော့သူတို့ပြောခဲ့တဲ့ဟာတွေကျင်းဝါခဲ့တဲ့ဟာတွေကဒီနေ့ဒီချင်းထိငင်းလို့မရတဲ့ဒီတက်တီတာရကတွေ footage တွေဒီ internet မှာနေရတဲ့ကမှာတွေ့နိုင်နေပေါ့နော်ဆိုတော့အဲ့ဒီနောက်ပိုင်းသူတို့တောက်လျှောက်လှုပ်လာခဲ့တဲ့ဟာတွေအားလုံးဒီအဲ့ဒီဟာကိုသွားပြီးတော့ဘာလုပ်လဲဆိုတဲ့ခါကျတော့ပန့်ပူးတယ်ဆိုတော့6သိန်းသောလူကတက်ရှင်နေသေးတယ်ဆိုလို့ရှိရင်ဒီလူတွေကိုအာဘယ်လိုပုံစံမျိုးနဲ့ဒီကနေမောင်းထုတ်မလဲပေါ့နော်အခုလက်တလုံးဖြစ်နေတဲ့ဒီမိုခါဆိုက်ကလုန်းပုံတိုင်းကြောင့်လေဒီရခိုင်ပြည်နယ်တဲပေါ့လေအဓိကတော့ကျွန်တော်တို့စစ်ထွေလို့တော့ကြားရတယ်သို့ပေမဲ့တခြားသောအကူတို့တည်ထားတဲ့ဒီသားတွေပေါ့လေရခိုင်ပြည်နယ်ထဲမှာဘယ်လောက်ထိ ranger တွေနော်ဒီပုံတိုင်းတန်ကြောင့်တည်ဆုံနေကြသလဲခင်ဗျလက်တလုံးကကျွန်တော်တို့ရရှိထားတဲ့သတင်းချက်လက်တွေက400နဲ့500ကြားမှာရှိမယ်တို့တော့ကျွန်တော်တို့ယူဆရတာပေါ့လေအဲ့ဒီထဲမှာကတော့အတီးပြုတ်လို့ရတဲ့နံပါတ်တွေရှိတယ်လို့အာဟိုပျောက်ဆုံးနေတဲ့လူတွေကိုတော့ဟိုတီးပြုတ်လို့မရသေးဘူးပေါ့နော်ဒီ400နဲ့500ကြားဆိုတဲ့ဟာကတိကျတီးပြုတ်လို့မရသေးတဲ့သတင်းချက်လက်ဖြစ်တဲ့ဒါပေမဲ့အဲ့ဒီထိက150ကျော် 200နီးပါးကဒီကိုတိုင်ကိုကြောက်ဥဆောင်ပြီးတကြွခဲ့တဲ့လူတွေမှာပါဝင်ခဲ့တာတော့မျက်မြင်ကိုယ်တွေ့ခဲ့တဲ့ဟာတွေအဲ့ရဲ့သတင်းချက်လက်ပြမှုတွေကိုကျွန်တော်တို့ကစုဆောင်ပြီးပြန်ဟိုအလုပ်တဲ့ခါကျတော့
ဒီပမာဏထိရှိတယ်ဆိုတဲ့ဟာကဟိုပြောလို့ရတာပေါ့နော်အာနာသိမ်းထားတဲ့ဒီစစ်တပ်ရဲ့ပြက်ကွက်မှုပေါ့နော်ဒီအရေကိုဘာကြောင့်သူတို့ကနော်ဒီလူတွေကိုရွှေ့ပြောင်းဖို့ကိစ္စတွေနော်ကန်ဆက်မှာရှိတဲ့ Ranger 3,000-4,000 လောက်ကိုနေရာချထားဖို့ကိစ္စတွေဘာလို့မဆောင်ရွက်တာလဲနော် Ranger တွေနဲ့ဒါကိုဒီဒါကိုအမှုဘလို့ဆက်ပြီးတော့ဆက်သွားကြမလဲလုတ်သွားကြမလဲနော်အဲ့ဒါလေးသိပြရစေဟိုအချီရရှင်းရှင်းလေးပဲဘာကြောင့်တသိန်းလေးတောင်းတော်လူတွေကအန္တရာယ်ထဲမှာရှိနေတယ်ဒီလိုဖြစ်နိုင်ကြီးရှိတယ်ဆိုတဲ့ဟာကိုတိတိကြီးနဲ့သူတို့စီမှာဟိုဝါရီရှိတယ်အခြေခံစောက်ဦးတွေဘုလို့အသားနဲ့နဲ့ဇလာဗီရာဒီဌာနကိုသူတို့ကုစုမှုထားတယ်အခြေခံစောက်ဦးတွေသူတို့လက်ထက်မှာရှိနော်တရင်ချက်လက်ကသူတို့စီမှာတိုင်းတာတခုတည်းရှိနေတယ်အဓိကတည်စီခြင်းလို့ပဲမလုပ်တာလို့ပဲကျွန်တော်ပြောချင်တယ်ပေါ့နော်အဖြစ်ချင်တာဖြစ်လေစီဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒါကတော့ဒါလူရင်းတူရှင်ဖြစ်ပဲအာဆိုတော့ဒီလူလူတွေကိုငကူကလေးကဒုက္ခသစ္စာကမှာပြင်သွားလာခွင့်မရှိဘူးပြိပင်ထားတယ်အဲဆိုတော့သူတို့ဘယ်ကိုထွက်ပြေးမလဲဒါအမိုးဘက်အကျဉ်းတောင်းလိုပုံစံမျိုးနေရာမှာသူတို့ထားထားတဲ့အခါကျတော့အဲ့တော့82နာရီကြာ48နာရီကြာ24နာရီလူလောက်မှာအဲတတိပြမှုတွေရှိရင်လေဒီသတင်းအချက်လက်စီစဉ်မှုကသူတို့စီမှာဘယ်လောက်ရှိတယ်လဲပေါ့နောက်ပြီးအဲ့ဒီသတင်းချက်လက်ကိုလက်ခံရရှိရင်သတင်းချက်လက်အရကျွန်တော်တို့စီစဉ်ဆောင်ရွက်တဲ့နေရာမှာလူရက်တဲ့အထောက်ပံ့တွေအာဒီထောက်ပံ့ပူးဆောင်ရေးဆိုင်ရာလူရက်ဒေါ်လာလူတွေများကလမ်းလျှောက်ပြီးတော့ငားမိုင်လမ်းလျှောက်ပြီးတော့ကလေးတွေနဲ့ပစ္စည်းတွေနဲ့သူတို့မပြေးနိုင်ဘူးတော်အောင်တော်ပြေးရင်အဲဟိုတော်တော်ခက်ပြေးအောင်အခုလည်းပြေးတဲ့လူတွေမှာတေသွားတဲ့လူတွေတော်တော်ရှိရပေါ့အဲ့တော့နောက်ဆုံးမှာတော့သူတို့ကျွန်တော်တို့တချို့အဲ့ဒီကတပ်ပုံချက်လက်တွေတရင်ချက်လက်တွေရယူတဲ့နေရာမှာအာဒီစစ်တွေတက်ကတူလူနေရာမှာလူမျိုးဘာသာမရေးခိုးလို့နိုင်တယ်ဆိုတော့စာရီကတ်တာတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒီတော့နောက်ဆုံးအချိန်မှလာပြီးတော့ဒီဟုတ်ပြီလွတ်လပ်သွားလာလို့ရပြီဆိုရင်အဲ့အချိန်မှသူတို့ကဒီလူတွေကဘယ်ကိုသွားရမလဲဘယ်လိုပုံစံမျိုးနဲ့သွားရမလဲဆိုတဲ့ဟာကသူတို့စီမှာကအာဟိုဟာအဲ့ဒီဟာဟိုအဲ့ဒီဟိုစီစဉ်ဆောင်ရွက်မှုတွေလူရက်တဲ့ဟိုဟာတွေကိုသူတို့စီမှာအဲ့ဒီအသည့်တရားတွေရှိမနေဘူးဘာလို့လဲဆိုတော့လူတွေကဟိုဒီတရင်ချက်လက်တဲ့တန်တက်တခုရရှိတဲ့နေရာမှာဒါအာဒီစိတ်ပိုင်းဆိုင်ရာကျွန်တော်တို့ဒီ emotions လေးတွေဒါကတော့အကြောက်တရားတွေကတော့ရှိနေမှာပဲဆိုတော့ဒီကကတော့တွားလာမှုကန်တက်ပိတ်ပင်ထားတာရေနောက်ဆုံးအဲဟိုဟန်ပြနေနေဟိုလူမျိုးဘာသာမျိုးခုလိုနိုင်တယ်လို့အစောတခုကြီးကိုလည်းညှို့ထိုးပြီးတော့တောင်းရှင်ဖွင့်ပေးလိုက်ပြီလို့ပြောလိုက်တယ်အာဒါဒီလူတွေကခုံလုံးဝင်ဒီခုဒီ shelter ပေါ့နော်ဒီ cyclone shelter လို့သတ်မှတ်တဲ့အစောဦးဒီမှာလုံလုံချုံချုံခုံလုံးဝင်မရခဲ့ဘူးပေါ့နော် ranger တွေပေါ်ဆက်လက်ကျူးလွန်နေစေအရာအလုံးကို ranger အရေးလှူရှားဆောင်ရွက်နေသူတွေအာဒီ ranger အရေးကို ranger တွေကိုယ်တိုင်ဒီထဲမှာဦးစီးဦးဆောင်ပြီးလုပ်တဲ့ဟာတွေလည်းအများကြီးရှိတယ်ကျွန်တော်တို့အာနိုင်ငံတကာတရားရုံးတွေမှာကျွန်တော်တို့တရားဆွဲထားတာဒီအမှုတွေကြားနာနေတဲ့အမှုတွေရှိတယ်လို့အဲကျွန်တော်တို့အာဂျင်တီးနားလို့ဟိုဟာမှာလည်းဒီနိုင်ငံတကာအာဂျင်တီးနားမှာလည်းဒီဟိုဟာပေါ့ကျွန်တော်တို့ဒီရိုဟင်ဂျာတွေဥဆောင်ပြီးတော့တရားဆွဲထားတဲ့ဟာရှိရပေါ့နော်အဲဆိုတော့ကျွန်တော်တို့ရိုဟင်ဂျာအစုဖွဲ့တွေအနေနဲ့ကကြာတော့လေဒါကာယညာနာကျွန်တော်တို့ရှိသေးကျွန်တော်တို့ဒီဟာတွေအရင်မြစ်တွေကအသုံးချပြီးတော့ရိုဟင်ဂျာတွေတရားမျှတမှုရရှိတဲ့တစုပေါင်းညီနိုင်ဒီရှာသွားမယ်စစ်တပ်ကိုကျွန်တော်တို့ကဒီနောက်ဆုံးသူတို့ရတင်ရပြီးတင်ပေးလိုက်တဲ့နိုင်ငံတကာရန်ရားတွေအောက်မှာပြီးတင်ပေးလိုက်တဲ့ပြစ်တင်ကိုဒီနေ့မဟုတ်ရင်မနေ့ဖက်မနေ့မဟုတ်ရင်မဝီးတော့တဲ့အနာကမှာအာဟိုဖြစ်ရတော့ကျွန်တော်တို့ကလှုပ်ဆောင်သွားမယ်ခင်ဗျာအကိုတို့ဒီဟိုဒီ Ranger Community ကနေပြီးတော့เนาะဟုတ်တယ်เนาะဒီဟာကိုဆက်ပြီးတော့ဘလို့ဆက်သွားဖို့ရှိလဲဆက်သွားဖို့ရှိရတော့ခုနဂျီလိုဆိုင်အမှုထွေးတဲ့ကိစ္စကတော့ပေါ်နေပြီပေါ်နေဆိုလို့ရှိရင်ဒီဟာကိုဆက်ပြီးတော့เนาะဘလို့ဆက်ပြီး action ယူမလဲပေါ့လေအဲ့ဒါလေးသိချင်တာအဒီဒီတရားမျှတမှုနဲ့ပတ်သက်ပြီးဆက်ပြောမယ်ဆိုလို့ရှိရင်တော့ဒီနိုင်ငံတကာတရားရုံးပေါ့ ICJ မှာလက်တော်ဒီလန်24နေချာနာဖို့ရှိတယ်ပေါ့နော်ဒါကတော့ဒီကမ်ဘီယာနဲ့ဥဆောင်ပြီးသူတို့လုပ်တဲ့ဟာပေါ့တဖန်ဒီ ICC မှာလည်းပဲဘင်္ဂလားဒေ့ရှ်ကနေသူအဖွဲ့ဝင်နိုင်ငံဖြစ်တဲ့အခါကျတော့သူ့အနေနဲ့လည်းအဲ့ဒီမှာဟိုဟာလှုပ်ထားတာရှိတယ်ဒီprosecutor ကစပြီးတော့ဟိုကဒီ Bangladesh ပေါ်မှာရှိတဲ့ဖြစ်သွားခဲ့တဲ့တက်ရောက်မှုကြောင့်ဆိုပြီးတော့သူတို့အဲ့ဒီမှာတရားစွဲဖို့လုပ်ထားဟိုကလုပ်ထားတဲ့ဟာမှုကရှိသွားနေတဲ့ဟာရှိတယ်အဲတစ်ဖက်မှာလည်း Ranger တွေကိုယ်တိုင်ဥဆောင်ပြီးတော့ဒီ Argentina မှာအဲ Universal Jurisdiction ဆိုပြီးတော့ကျွန်တော်တို့ဟိုဒီ Ranger ရေးလှူရှာသူတရှိကိုဥဆောင်ပြီးတော့လုပ်တာရှိတယ်
ကာလကြာရှည်အဲဒီရေရွက်ရှိရှိပြင်ကြတွေပေါ်မှာကျူးလွန်ခဲ့တဲ့နိုင်ငံတကာရေစုံမှုတွေဒီကျူးလွန်ပြီးတော့အာပြစ်ဒဏ်ပေးခံရခြင်းကနေလွတ်မြောက်နေတဲ့ဒီစစ်တပ်ကိုပေါ့နော်ဒီအဲဒီအဲ့ဒီယဉ်ကျေးမှုကိုကျွန်တော်တို့ဆုံးသတ်နိုင်အောင်နိုင်ငံတကာအာတရားစီရင်ရန်တရားကနေတက်စင်တာကတော့မဖြစ်မနေကျွန်တော်တို့ဒီနေ့မဟုတ်ရင်မနေ့ဖက်မနေ့ဖက်မဟုတ်ရင်တပတ်ခါပေါ့နော်တပတ်ခါမဟုတ်ရင်နောက်လာပေါ့ဒီမဝေးတော့တဲ့အနာဂတ်ထိကျွန်တော်တို့ကဒီဆက်လက်ကျွန်တော်တို့အင်တိုင်းအတိုင်းလှုပ်ဆောင်သွားဖို့ရှိပါတယ်ခင်ဗျာဆရာနာသိမ်းထားတဲ့ဒီစစ်တပ်ကိုနော်ဒီတစ်ဖက်မှာလည်း NUG MOD စသဖြင့်ပေါ့လေသူတို့ကတိုက်ပွဲဝင်ပြီးပေါ်ဆောင်နေကြတာရှိရလေအဲအဲ့တော့ဒီ Ranger တွေရဲ့လွတ်မြောက်ရေးပေါ့နော် Ranger တွေလွတ်မြောက်ရေး Ranger တွေရဲ့ဒီလူ့အခွင့်အရေးနိုင်ငံသားခွင့်အရေးစရအပြည့်ဝရရေးဒါတွေအကုန်လုံးကကျွန်တော်တို့ဒီဆရာနာရှင်အောက်ကလွတ်မြောက်ရေးနော်နဲ့ပေါ့နော်ဘလို့ချိတ်ဆက်ပြီးတော့ဆက်ဆက်ပတ်သက်နေကြတယ်လေကောင်ကြောင်မလို့ Ranger လူငယ်တွေအမြင်ရောဘလို့များရှိကြတယ်ခင်ဗျာသေးကြတာကတော့ Ranger တွေလွမြောက်ဖို့တန်းတူညီတူခွင့်ရရဖို့ဟာကတော့မြန်မာနိုင်ငံဒီမိုကရေစီမရသေးတဲ့ကာလပဲလုံးအာဖြစ်လာဖို့လာလာရန်နေတယ်ဒီစစ်တပ်ရှိနေတဲ့ကာလပဲလုံးဒီ Ranger တွေကိုမောင်းထုတ်ခဲ့တာတပ်ဖြတ်ခဲ့တာအာမီးရှို့ခဲ့တာအဲကလာချာရှိပေါ့နော်ဒီအမျိုးသမီးတွေကိုအာမတင်းကျင်းတာတွေပါလေလှုပ်လာတာကဒီစစ်တပ်ကပဲလို့ရအဲ့တော့သူတို့လက်ထက်မှာကျွန်တော်တို့ကတန်းတူညီတူခွင့်ရရမယ်ဆိုတာကတော့ဒါဖြစ်နိုင်ကြီးမရှိဘူးဖြစ်လည်းမဖြစ်နိုင်ဘူးအဲကျွန်တော်နေဦးတော်လင်းနောက်ပိုင်းမှာအစိုးရအကောင်ကတော့ဒီအမှန်တရားကိုမြင်တက်လာမှုပေါ့နော်လူငယ်လူအထူးသဖြင့်လူငယ်တွေကြားမှာကျွန်တော်တို့တွေ့ရတဲ့ဟာရှိတယ်အဲစာနာစိတ်နဲ့အိုးအမြင်တချို့ပြောင်းလဲလာတဲ့ဟာတွေတွေ့ရတယ်ဒါကတော့ကောင်းတဲ့ချက်ပေါ့နော်ဆိုတော့ဒီမြူးတော်လင်ကြီးကဆေယနာရှင်တက်ချစ်ကြီးအဲဆုံးသက်တော်လင်ကြီးမှာအလုံးပါဝင်နိုင်အောင်ရွှေရာတွေပါဝင်နိုင်အောင်ကျွန်တော်တို့လက်တွဲဆောင်ရွက်မှသာရွှေရာကတွေကလည်းလွတ်မြောက်မယ်ဒီမြန်မာပြည်သူပြည်သားတွေကလည်းလွတ်မြောက်မှာပေါ့နော်ရွှေရာတွေမလွတ်မြောက်ရင်မြန်မာပြည်သူတွေကလည်းမလွတ်မြောက်ဘူးရွှေရာတွေတရားမျှတမှုမရရှိဘူးဆိုလို့ရှိရင်မြန်မာပြည်သူလူတွေကလည်းတရားမျှတမှုရရှိနိုင်ဖို့အလားအလာရန်နေတယ်ကျေးဇူးအများကြီးတင်ပါတယ်ကိုနော်ဟုတ်ဟုတ်โอเคကျေးဇူးတင်ပါတယ်